กูป้าเอกาไอ้ยุชินกาอีบะเลจีบูเรป้าละกูอ่ะดิเอาเนนะมองนายเยจุยเยนักการ์ก็จีไอ้ก้ามาแลไอ้ก้าเนี่ยดราม่าป่ะเนาะดราม่าเนี่ยเมียนมูเนจามามากูป้าก็ล้วนกูล้วนป่ายโหหว่าหาตาอนิเนี่ยไอ้หูเมียได้คามาไอ้หูไม่ติกูป้าก็บ่แลหาตาเนี่ยปูไล่เลยโหขันซาเลยว่าติกูป้าหาตาอย่างล่ะไม่ติกูหาตามาก็ตลอดเลปูไปแล้วไอ้หูไล่ปัดไปแล้วโหตบ้อจ่ายเลยโหเทนเลยป่ะเนาะဘလဲတို့ဒါကိုပိုင်ရဲ့တခြင်းနေဆိုတာအများကြီးနားထောင်ခဲ့ရတဲ့တခြင်းနေပေါ့နော်အများကြီးနားထောင်ခဲ့ရတဲ့အများကြီးတဲ့အောင်မြင်တယ်ကိုယ်ကလည်းအရင်ကြိုက်တဲ့တခြင်းနေပါကိုယ်ကလည်းအဲ့လိုဟို relate ခဲ့ရတယ်လုပ်ခဲ့ရတဲ့အချိန်အများကြီးပါတခြင်းပိုင်းအားဖြင့်ဆိုရင်တော့ဘလဲကိုပိုင်ရဲ့တခြင်းနေကိုအရင်သဘောကျတယ်အရင်ကြိုက်တယ်အဲဒါပေမဲ့ကိုပိုင်ရဲ့ performance ကိုဘလဲတစ်ခါမှအဲ့လိုစင်ပေါ်မှာလေအဲ့လိုမကြည့်ဘူးအခုဒါအဲ့လိုမနေ့ကလာကြည့်တယ်အဲအဲ့တော့အဲ့ the concept ပွဲကိုဘလဲအရင်သွားကြည့်တယ်ဒါပေမဲ့ဘလဲစာမပွဲလေးရှိတော့ဟုတ်တယ်အမှုတကယ် video file တွေတက်လာတော့ကလေဟာကြည့်ရင်လည်းအဲ့လိုဒါပေမဲ့ဘလဲစာမပွဲလေးရှိတော့အဲ့လိုမသွားပြစ်ဘူးပေါ့နော်ဆိုတော့အဲ့ဒါ performance ပိုင်းကိုတော့မကြည့်ဘူးဒါပေမဲ့တခြင်းနေရာတော့အမြင်ဘလဲလို့ဟိုတစ်ခါလေးကြာရင်အဲ့လိုအမြင်နားထောင်နေတဲ့မှာပါ playlist ထဲမှာအမြင်ပါကိုပိုင်းတခြင်းနေရာဆိုတော့ဟိုဒါတခြင်းပိုင်းမှာတော့ကိုကအစဉ်ကလေးက fan ပေါ့နော်ကိုပိုင်းရဲ့တခြင်းနေကိုကြိုက်တယ်တေးဥဆောင်ပိုင်းမှာကဘလဲကိုပိုင်းကကိုမကြည့်ဘူးဒါပေမဲ့ကိုပိုင်းနဲ့တေးဥဆောင်ကိုလှုပ်ဆပြီးတွဲလှုပ်တဲ့အခါမှာကိုပိုင်းရဲ့အဲတေးဥဆောင်ပညာကသူအရန်ဘယ်လိုပြောမလဲဟိုကိုပိုင်းဆိုတာအရန်ကွယ် heavy အဲ့လိုကြီးလှုပ်သွားတယ်ဘယ်မတွေ့ရအောင်ပုတ်ပုတ်ပါပါဒါပေမဲ့အဲ့သူပုတ်ပုတ်ပါပါလေးရပဲအဝင်ကွင်ကြလုံးဝ character နဲ့ quality ပေါ့နော်ဆိုတော့အဲ့ဒါလေးကိုလည်းတော်တော်လေးသဘောကျတယ်ဒါပေမဲ့ကိုပိုင်းရဲ့ကားအဲ့ရုပ်ရှင်ကားကြီးဘယ်လဲကြည့်ဘူးလဲပါလားကိုကလေအော်နန်းနမောနိုင်ရဲ့ကျွေရဲ့နှကားတော့ကြည့်ပြီအဲ့ကားမှာလေအဲ့ကားကြီးကဒရာမာပေါ့နော်ဒရာမာနဲ့မြင်ဘူးနေကြမှာမကိုပိုင်လွှမ်းကိုလွှမ်းပိုင်ဟိုဟာဟာတာအနေနဲ့အဲ့လိုမြင်ရတဲ့အခါမှာအဲ့လိုမသိဘူးကိုပိုင်တော့ဗလဲဟာတာနဲ့ပူလိုက်တယ်လို့ခံစားရတယ်ဘာလို့လဲမသိကိုပိုင်ဟာတာပြောင်းလာအဲ့မသိဘူးဟာတာမှာတော့တော်တော်လေးပူပြီးတော့အဲ့လိုလိုက်ပတ်ပြီးတော့ဟိုသဘောကျတယ်လို့ထင်တယ်ပေါ့နော်ဆိုတော့ဟိုနှစ်ခုစလုံးမှာတော့ကြိုက်ပါရဲ့သူရဲ့အနုပညာချစ်ကားလည်းကောင်းပါတယ်ချစ်ကားလည်းကောင်းပါတယ်ချစ်ကားအချစ်ကားဇလန်းတွဲတော့ဘယ်လဲမကြည့်ဘူးအေးဟိုကောင်းတယ်ကောင်းကောင်းပြန်ကြည့်ကြည့်ပါမယ်ကြည့်ပါမယ်ဟုတ်ကဲ့ပါကြည့်ပါမယ်ဆိုတော့ဝေရှင်းပြန်စင်ဩဩဟိုတလောတော့ clip လေးတစ်ခုတက်လာသေးရဲ့ဟာကြီးလေအဲနေကအဲ့လိုငါတို့လိုမျိုးအောက်ခြေလူတန်းစားနဲ့မတန်နဲ့အေး clip လေးတက်လာတော့အမှတော်တော်လေးတော့မူမူပြေနေရှင် Telegram နဲ့ပို့ပေးဆိုတော့ဒါအားပေးနေပါတယ်ကိုကိုဆိုတော့ဗာပြောဟိုအနုပညာကြီးသူချပြရဲ့အနုပညာကြီးအကုန်လုံးတော့အားပေးပါတယ်မှေးရသပုတ်ဟွာအသေးခွဲရတော့မဟုတ်အဲ့လိုဒီတိုင်းပဲဘိုင်းစတိုရီလေးတွေရောရှိရပါဘူးခင်ဗျားလေးကအဲ့ဒါဟိုအားလို့ဝေးရဲ့သူတော့ကြာပါငါတို့ဝေးရဲ့ကာဗွန်နိုင်အောင်ဆိုင်ရဲ့ဒီနှစ်ပုတ်ကတော့လုံးဝ favorite ပေါ့နော်ဒါနဲ့ဟိုအမြင်ချင်းနေရာတိုက်ပါတယ်လုံးဝဘာလို့ဆိုပြရမှာလဲဘာဆိုတော့လဲဟုတ်တယ်ဟာတချို့ဖြတ်နေရလားလို့ပြောဟဲ့မဆိုပါနဲ့တောင်းပါပါဆိုပြီးတော့ဘလဲဟွာကျွန်တော်တို့ကဟိုကိုဝင်းလင်ထက်နဲ့ရိုက်တဲ့ကားပေါ့နော်အဲ့အဲ့ကားမေးပါလဲ only youကြည့်ယူဆိုတဲ့ကားမှာเนาะအဲ့အဲ့ကားမှာတော့စပြီးတော့ကြည့်ပြီးရပါတော့เนาะဘာလို့လဲဆိုတော့ကိုထက်နဲ့ကျွန်တော်နဲ့ကြောက်တော့အဲ့လိုပေါ့ကိုထက်အိမ်အများနဲ့သွားနေကြဆိုတော့ကိုထက်အိုက်ကားရိုက်ပြီးကြဆိုအက်ဒစ်ဆက်တော့ဩဒီမင်းသမီးကဘယ်သူလဲပေါ့မင်းသမီးအစ်စ်ပေါ့အာဆရာဝန်ဆရာဝန်ပေါ့ဆောက်အဲစေချောင်းတက်နေကောင်းပါလေးပေါ့ဟောဟလာပေါ့တိူးဆောင်ကြည့်လိုက်တော့ဘာမဆိုးဘူးပေါ့သူလုံနိုင်တာပေါ့เนาะအစ်စ်ဆိုပေမဲ့အဲ့ဒါကြီးကြည့်ဘူးတယ်ဟာပြီးတော့ဟိုဗာလဲဟိုမဟာမာလေးအရင်ပေါ့ပါလေအိုက်ကားပါဗာလဲအသားစားတဲ့ဗာဖြစ်တယ်ညာဖြစ်တယ်အဲ့ clip လေးပေါ့အဲ့ဒါကြီးကြည့်ရတော့အမျိုးပေါ့ autumn play ရတနာပေါ့နော်မဟာမယောပါဖြစ်ပေါ့မင်းသမီးပေါ့အဲအမျိုးပေါ့တည်ထားရပေါ့နော်ဟုတ်အပြင်းမားကြတော့အဲ့လိုနော်ဟိုစိုင်းတစ်ပိုင်းထိုင်နေမှအဲ့လိုယင်းဒီပါတော့ဘော player ကဟိုပါဖြစ်တယ်ပေါ့ဟိုလောက်ခေါမလဲအဲ bright ဖြစ်တယ်သူကနည်းနည်းဟိုဆရာဝန်မဟုတ်လားမသိဘူးအုံတော့ကောင်းတယ်သူကအဲ့လိုပြောပါနော်အဲ့လိုတော့ရှိရဲ့
အဲ့တော့ပေါလို့တင်လို့လည်းအဆင်ပြေရေပေါ့နော်အဲ့ဘူးပေါ့ဟုတ်ဟမ်ဟိုတော့ကောင်းတာဘလို့နေရာမှာတွေ့ရတယ်ဟိုကောင်းတယ်ဆိုတော့ကျွန်တော်စကားပြောချင်းသိရလေသိရမလားအဲ့လူတယောက်နဲ့တယောက်အဲ့လိုစကားပြောကြည့်လိုက်တဲ့ခါကျရင်သူ့ရဲ့ဒီဟိုပေါ့နော်သူ့အတွေးခေါ်အဲ့သူ့ယူဆတွေကအဲ့ဟိုလောက်ကောင်းလေဟိုဟိုတော့ update ဖြစ်တယ်ဆိုတာထက်အတူပေါ့နော်ဟို level တခုမှရှိရပေါ့ဗျာအဲ့လိုပေါ့အသက်ငယ်လို့မင်းသမီးငယ်တွေကြောက်လေကျွန်တော်တို့ရဟိုညီမအရွယ်တွေလို့ပါအဲ့လိုဖြစ်သွားကြတော့လေသူတို့ငငယ်တုန်းကကြာကျွန်တော်တို့ကသင်းစုံနေကြအဲ့ဒါကြောင့်လဲပါပါပါဟုတ်ဟုတ်ဟိုဝမ်းတာပါတယ်ပျော်ပါတယ်အဲ့လိုပေါ့နော်အဓိကကတော့ဟိုဘယ်လိုခေါ်မလဲကိုသင်းတွေကိုအဲ့လိုပေါ့နော်အာအပေးကြရဆိုတာတီးရတော့ဟိုဝမ်းတာပါတယ်ဟုတ်အဲ့တော့မဟုတ်ပါဘူး။ तू ကမြန်မာချင်းသိနေမှတော့ရှောက်ပြောနေ။မဟုတ်တကယ်အခုတစင်းတော့နားထောင်ပါတယ်အကိုရဲ့I don't know တော့ဒါ I don't know မဟုတ်ပါဘူး။ I don't know တော့ဒါပေမဲ့ဟိုအခုတစင်းနေအခုအနုပညာကိုကြိုက်တယ်။အကိုရဲ့ဒီတစင်းနဲ့ပတ်သက်တဲ့အနုပညာတော့တော်တော်လေးဟိုဘေးလဲလေးစားတယ်ဘာလို့ဆိုအကိုကတစင်းနဲ့ပတ်သက်လာရင်ကိုယ်တိုင်းရေးတယ်ကိုယ်တိုင်းဆိုရဲအဲ့လိုနားတော့မလဲဘူးလေဒါပေမဲ့လေဒါကြီးကတကယ်အနုပညာစစ်စစ်ဆိုတာအခန်းစားရတော့လေဘလို့တကယ်အနုပညာရှင်စစ်စစ်ဖြစ်တဲ့အတွက်ဘလဲကတော့အရင် respect ထားရတယ်ဟုတ်အဲ့ဒါတော့တချင်းဆိုမယ်လို့စိတ်ကူးတော့မှာပဲအဲ့အဲ့တော့မှာဘလို့အခုလောလောဆယ်ကတော့တချင်းဆိုဘူးတော့တိတ်စိတ်ကူးတော့မရှိပါဘူးဆိုကိုယ်အတန်လဲအဲ့လိုမျိုး confident မရှိဘူးဘောဘလဲကြတာလဲလေစုံနေကြလူလည်းမဟုတ်ဘူးဆိုအဲ့လိုဟိုစင်မောမိုက်ကင်မျိုးတက်သွားရင်ကိုပိုင်းတို့ဆိုလို့ရှင်ချိန်မီမိုက်တစ်လုံးပေးလိုက်စင်မောတက်ပြီးဖြောက်ပေးဆို AC ပဲဘလဲကြအဲ့လိုမဟုတ်ကြောက်တယ်ကိုအတန်ဟို stage fright ကို stage fright ဆိုတော့အဲ့ကိုတချင်းဆိုလိုက်ကိုအတန်ကြီးထွက်လာဟာကြောက်တာဖုန်းပြောဟဲ့ရ Messenger မှာကိုအတန်ကြီးကိုကိုပြန်လာတော့လို့ပြန်လာအဲ့လိုကြီးကြောက်တာညီကဆရာကြီးလေးပြန်လာအဲ့လိုတချင်းဆိုဘုံနည်းနည်းလေးတော့မစဉ်းစားနေပါဘူးဟုတ်အဲ့ပွဲလေးကတော့အဲ့လိုမမတ်ရရလည်းဖြစ်တယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့ဒီလိုမျိုးအဲ့လို concert ပေါ့နော်အကြီးကြီးကျွန်တော်ရန်ကုန်မှာပြန်မလုပ်တာအရင်ကြာပြီပေါ့နော်ပြန်လုပ်တဲ့အတွက်အခါကြောက်လည်းအဲ့လိုပေါ့ထူးခြားဖြစ်သွားတော့အဲ့လိုအရင်လိုမျိုးကျွန်တော်တို့ဟို DJ အဲ့လိုเนาะဟိုအရင်ကအဲ့လိုဖွင့်တာမျိုးမဟုတ်ဘဲနဲ့ကျွန်တော်ကအဲ့လိုဒီ full band ပေါ့เนาะ band နေအား band နေနဲ့ဟိုအပုတ်တိုင်းပုတ်တိုင်းအဲ့လိုပေါ့เนาะကျွန်တော်ဒီ track တွေအားလုံးပေါင်းပြီးတော့မှအဲ့လိုပေါင်းတီးပြီးတော့ဆိုရဆိုအဲ့လိုတော်တော်စိတ်လှုပ်ရှားဖို့လည်းကောင်းတယ်ဟိုအရင်ပွဲနေတယ်မတူဘူးပေါ့เนาะဘာလို့လဲ live ကိုရမ်းရတာပေါ့เนาะအဲ့လိုမျိုးပေါ့ပြီးတော့ဒီ stage ရဲ့ဒီပြင်ဆင်မှုတွေပြီးတော့ဒီ special effect သုံးတာရောအားလုံးနဲ့ဆိုတော့ပွဲကပြီးတော့ပြိတ္တတွေလည်းအများကြီးလာကြတယ်ဆိုတော့အဲ့လိုပွဲလေးကတော့တော်တော်လေးတော့ပြိုးကောင်းတဲ့ပွဲလေးပါဟုတ်ဟုတ်အားပေးမှာအားပေးမှာဘယ်လဲခုနပြောလို့ပဲဟိုအဲ့ live performance ကိုဘယ်လဲတခါမှမကြည့်ဘူးတကယ်ဟိုဟာအားပေးချင်တာပေါ့နော် fan တယောက်မနေနဲ့ဆိုတော့နောက်ပိုင်းအဲ့လို the concert လိုမျိုးပွဲကြီးရှိရဲဆိုလို့ရှင်တော့ဂျင်းတီပေါက်ကိုသွားတော့သွားမှာပါအကယ်ရန်ကုန်မှာလည်းရှိရဲပေါ့ငွေချင်းတွေလည်းခေါ်ခဲ့ပါငွေချင်းတွေလည်းခေါ်မှာပါတယောက်တည်းတော့အခု concert ကြီးမှာတယောက်တည်းအဲ့လိုယူတော့တော့လည်းမသွားအောင်လေရှင်းကြောင်းပါလေရှောင်းမလေးတွေဟုတ်ကဲ့ပါရှင်အဲ့တော့ဟိုအားပေးမှာပါအဲဒါတော့ double တော့ dealing တော့လောက်ပါပါပေးอยู่ပေါ့ငွေချင်းတွေခေါ်လာပဲအဲဟိုညောင်ပြည့်တွေဟုတ်လက်ရှိကတော့ဗလဲအခုဗလဲဇလန်တွဲလေးပြနေရပေါ့နော်အဲ့တော့အခုဆိုလဲကြော်စောမောစောအဲဇလန်တွဲလေးပြသနေရဖြစ်တဲ့အတွက်ပရိသတ်တွေအနေနဲ့ဒီကားလေးကိုကြည့်ရှုပြီးတော့အားပေးကြပါအောင်နောက်ထပ်ဇလန်တွဲလေးရိုက်ထားရလဲရှိရဲအဲ့အဲ့ဒါလေးတွေထွက်ရင်လည်းအားပေးပါအောင်အဲနောက်ပြီးတော့ဒီဆက်ပြီးတော့လုပ်သားမဲ့အလုပ်လေးရှိရဲအတွက်ကြောင့်မလို့တော့အားပေးပါအောင်လို့ပြောချင်ပါတယ်ဟုတ်ဟုတ်ကျွန်တော်ကတော့အခုပြောစရာတော့အဲဒီဆယ်လာပိုင်းကျရင်ကျွန်တော်ထွက်မဲ့အခွေထွက်လုပ်နေတယ်ပြီးတော့ရုပ်ရှင်ကားလေးရိုက်ထားလဲရှိပါတယ်အခုဒီလာမဲ့20ကျော်ကြရင်လည်းကျွန်တော်တို့ရိုက်ထားတဲ့အဲဒီတယောင်လေးကြီးဆိုတဲ့ရုပ်ရှင်ကားလေးပြုံးခြင်းပဲပေါ့နော်ဟုတ်ကျေးဇူးပါ